ဒီပူပီကိုကြည့်ရှုနေသူများအားလုံးပဲမင်္ဂလာပါခင်ဗျာမင်္ဂလာပါရှင်ဒီပူပီသတင်းဌာနကနေ့စဉ်နဲ့အမျှတင်ဆက်ပေးနေတဲ့သတင်းစာပေါ်ကဖက်စရာများအစီအစဉ်ကနေတော့ကြိုဆိုပါရစေဒီကနေ့အစီအစဉ်ကတော့ဇူလိုင်6ရက်နေ့မှာထွက်ရှိလာတဲ့သတင်းစာတွေဂျာနယ်တွေထဲကစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုကျွန်တော်အောင်သူနဲ့မဆိုးရိုးစွာလို့ကတင်ဆက်ပေးကြပါပါဟုတ်ကဲ့ပါညီမရေပထမဦးဆုံးအနေနဲ့ဒီကနေ့ထွက်လာတဲ့သတင်းစာတွေဂျာနယ်တွေထဲကမျက်နှာဖုံးအကြောင်းအရာတွေဘလို့သတင်းကောင်းစင်တွေများရွေးချယ်ပေးထားလိုက်ဗျာဟုတ်ကဲ့ကိုညီမတော့ပထမဆုံးသတင်းသဘောအနေနဲ့ပါနော်ဒီ7 daily သတင်းစာရဲ့မျက်နှာဖုံးသတင်းသဘောကိုဖတ်ပြချင်ပါတယ်ဟုတ်ကဲ့အဲ့ဒါကတော့ဗောနော်မလေးရှားမှာတရားမဝင်နိုင်ငံခြားသားများကိုစီမံချက်ဖြင့်ဖမ်းဆီးမြန်မာလုံသား200ခန့်အဖမ်းခံရဆိုတဲ့သတင်းဟုတ်ကဲ့မြန်မာတိုင်းမျက်နှာဖုံးသတင်းတစ်ခုတည်းရတော့ဗောနော်ကျောင်းသားသမဂ္ဂအဆောက်အအုံယခုနှစ်တည်ဆောက်နိုင်ရင်ကော်မတီ2ရက်ဖွဲ့စည်းမည်ဆိုတဲ့သတင်းဟုတ်နောက်ဆုံးသတင်းမျက်နှာဖုံးသတင်းအနေနဲ့ဗောနော် The Vice သတင်းစာကဗောနော်ချင်းရွှေမြစ်အထက်ပိုင်းမြို့ကြီးများရေကြီးအိမ်နောက်စု150ကျော်ရွှေ့ပြောင်းဆိုတဲ့သတင်းလေးပဲဖြစ်ပါရဲ့ရှင်ဟုတ်ကဲ့ပါဒါဒီကနေ့ထွက်လာတဲ့သတင်းစာတွေကနေပြီးတော့စိတ်ဝင်စားစရာကောင်းတဲ့မျက်နှာဖုံးအကြောင်းအရာတွေကိုရွေးချယ်ဖတ်ပြပေးခဲ့တာပါကျွန်တော်ကတော့နောက်ထပ်အိဒါအဘော်တစ်ပုဒ်ကိုထပ်ပြီးတော့ဖတ်ပြပေးချင်ပါတယ်ဒါကတော့စံတော်ချိန်သတင်းစာမှာဖော်ပြပေးထားတဲ့အိဒါအဘော်တစ်ပုဒ်ပါအိဒါအဘော်ရဲ့ခေါင်းစဉ်ကတော့ "तू ကဒီအဂရိလိုက်စားမှုနဲ့ပတ်သက်ပြီးတော့ तू ကရေးထားတာပေါ့နော်"ခေါင်းစဉ်ကအဂရိလိုက်စားမှုတိုက်ဖြတ်ရေးတဲ့ဥပဒေကိုပြင်ဆင်ရဝဲဆိုတော့ခေါင်းစဉ်ရေးထားပါတယ်ကျွန်တော်ပြည့်စုံလေးပြောပြပေးပါမယ်အဂရိလိုက်စားမှုတိုက်ဖြတ်ရေးတဲ့ဥပဒေတဲ့တတိယအကြိမ်ပြင်ဆင်တဲ့ဥပဒေကြမ်းကိုတဲ့ဂျွန်လ30ရက်ကတဲ့ကျင်းပတဲ့မျိုးသားလှတော်စီဝေးတို့တဲ့ဥပဒေကြမ်းကော်မတီဥက္ကဋ္ဌကတင်သွင်းခဲ့ပါတယ်တဲ့ဥပဒေကြမ်းမှာအဓိကပြင်ဆင်လိုတဲ့အချက်ကတဲ့အဂရိလိုက်စားမှုတိုက်ဖြတ်ရေးဥပဒေပုံမှန်6ပုံမှန်ခွဲခါခွေပါတဲ့ပါရှိတဲ့ကော်မရှင်ပါတဲ့ပါဝင်သူများကိုတဲ့အသက်80အစားအသက်85နှစ်အထိတိုးမြင့်ပေးရတဲ့ရည်ရွယ်ချက်ဖြစ်ပါတယ်တဲ့အဲ့ဒီဥပဒေကိုတဲ့မျိုးသားလှတ်တော်ကလက်ခံဆွေးနွေးရန်ဆုံးဖြတ်ခဲ့ရမှာမကြာမီရပိုင်းအတွင်းလှတ်တော်တရစလုံးမှာဆွေးနွေးတော့မှာလည်းဖြစ်ပါတယ်တဲ့အဂတိလိုက်စားမှုတက်ဖြတ်ရေးဥပဒေကိုပထမအကြိမ်လှတ်တော်တက်တန်း2013ခုနှစ်ကပြဋ္ဌာန်းခဲ့ပြီးတော့2014ခုနှစ်မှာတဲ့ပထမအကြိမ်2016ခုနှစ်မှာဒုတိယအကြိမ်ပြင်ဆင်ခဲ့ပါတယ်တဲ့လက်ရှိဆိုရဖွဲ့အသစ်အတဝင်စတာဝင်ယူပြီး6ရက်မြောက်နေ့မှာတဲ့လက်ဆောင်ပစ္စည်းများလက်ခံခြင်းနဲ့ပတ်သက်တဲ့လမ်းညွှန်ချက်ကိုတဲ့ဒေါက်ဆန်းစုကြည်ကိုယ်တိုင်လက်မှတ်ရေးထိုးထုတ်ပြန်ခဲ့ပါတယ်တဲ့နောက်ပိုင်းမှာတော့အဂရိလိုက်စားမှုနဲ့ဆက်လင်းပြီးတော့နိုင်ငံတော်တမန်တော်ရုံးနဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ရုံးများကိုတဲ့ဓာတ်ရိုက်တိုင်တန်းနိုင်တဲ့လမ်းကြောင်းတွေကိုတဲ့ဖွင့်ပေးခဲ့ပါတယ်တဲ့နေရာတိုင်းမှာတဲ့နက်နက်ရှိုင်းရှိုင်းအမြင့်တွင်နေတဲ့လက်ပေးလက်ယူမှုကိစ္စတွေကိုတဲ့ယခုအချိန်ထိယုံနေသွားခြင်းမရှိသေးပါဘူးတဲ့ကမ္ဘာတဝင်းလုံးကတဲ့နိုင်ငံအသီးသီးမှာအကျဉ်းပြတ်ခြားစားမှုတွေကိုတဲ့မှတ်တမ်းတင်ပြီးနှစ်စဉ်ထုတ်ပြန်လေ့ရှိတဲ့နိုင်ငံကပွင့်လင်းမြင်သာမှုအဖွဲ့ကြီးရဲ့တဲ့2016ခုနှစ်မှာအစည်းအဝေးခန်းဆောင်မှာမြန်မာနိုင်ငံဟာကမ္ဘာနိုင်ငံပေါင်း186နိုင်ငံအနက်အဆင့်136မှာရှိနေပါတယ်တဲ့ရခိုင်အစိုးရလက်ထက်ကဖွဲ့စည်းပေးခဲ့တဲ့အဂတိလိုက်စားမှုတိုက်ဖြတ်ရေးကော်မရှင်ကိုတဲ့ဖွဲ့စည်းပေးခဲ့ပြီး2014ခုနှစ်မတ်လ10ရက်နေ့ကနေပြီးတော့2018ခုနှစ်မေလ31ရက်နေ့အထိလက်ခံရရှိတဲ့တိုင်ကြားစာ3268ဆောင်အနက်မှု30တမှုကိုတဲ့စုံစမ်းစစ်ဆေးပြီးတော့95ဦးကိုတဲ့အရေးယူခဲ့ကြောင်းကော်မရှင်ရဲ့ဝက်ဘ်ဆိုက်စာမျက်နှာမှာတဲ့ဖော်ပြထားပါတယ်တဲ့ဒီမှာဆက်ပြီးတော့ဖော်ပြပေးထားတာကတော့ကော်မရှင်ကတဲ့တာဝန်ယူခဲ့တဲ့3နှစ်ကျော်ကာလအတွင်းအမှုအနှဲငယ်မြောက်ကိုသာတဲ့ဖော်ထုတ်နိုင်ခဲ့ပြီးတော့ကော်မရှင်ရဲ့စွမ်းဆောင်ရည်ပေါ်တဲ့မေးခွန်းထုတ်ဆရာဖြစ်နေပါတယ်တဲ့တမနာဦးထင်ကျော်လက်ထက်မှာတဲ့ပြည်တော်စုရွေးကောက်ပွဲကော်မရှင်နိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာခုံရုံးနဲ့ပြည်တော်စုဂျာဒူးဝင်အဖွဲ့တို့ကိုတဲ့ပြန်လည်ဖွဲ့စည်းခဲ့ပေမဲ့အဂရိလိုက်စားမှုတိုက်ဖြတ်ရေးကော်မရှင်ကိုအခုချိန်ထိပြန်လည်မဖွဲ့စည်းနိုင်သေးပါဘူးတဲ့လက်ရှိကော်မရှင်ကိုရခိုင်အစိုးရလက်ထက်ကနိုင်ငံတော်တမရမျိုးသားလှတ်တော်ဥက္ကဋ္ဌနဲ့ပြည်သူလှတ်တော်ဥက္ကဋ္ဌတို့ကအဆိုပြုထားတဲ့လူပုဂ္ဂိုလ်3ဦးစီနဲ့ဖွဲ့စည်းထားခဲ့တာဖြစ်ပါတယ်တဲ့ကော်မရှင်ရဲ့တက်တန်းကနိုင်ငံတော်တမရရဲ့တက်တန်းအတိုင်းဖြစ်ပြီးကော်မရှင်ရဲ့လက်ရှိစောင့်ရွက်ချက်တွေကတဲ့အားရစရာမရှိပဲတိုင်းစားตามยาပြီးတော့အမှန်တကယ်အရေးယူဆောင်ရွက်မှုကတဲ့네ပါနေခြင်းတို့ကြောင့်တဲ့ကော်မရှင်ရဲ့စွမ်းဆောင်ရည်ပေါ်မှာလည်းမေးခွန်းထုတ်စရာဖြစ်နေပြီးကော်မရှင်ကိုပြန်လည်ဖွဲ့စည်းရန်တင့်မတင်းနဲ့စဉ်းစားတင့်ပါတယ်ဆိုတော့ဖော်ပြပေးထားပါတယ်နောက်ဆုံး30ချက်ကတော့ကော်မရှင်တဲ့ပြန်လည်ဖွဲ့စည်းရုံနဲ့တဲ့အဂတိလိုက်စားမှုတိုက်ဖြတ်ရေးလုပ်ငန်းတွေတဲ့အောင်မြင်မှုပိုရနိုင်မှာလားတဲ့စောရကတက်စရာရှိပါတယ်တဲ့လက်ရှိဥပဒေမှာတဲ့အဂတိလိုက်စားမှုတိုက်ဖြတ်ရေးလုပ်ငန်းစဉ်တွေကိုဖော်ဆောင်ရမှာအဟံသားဖြစ်နေတယ်တဲ့ပြဋ္ဌာန်းချက်တွေပါဝင်နေပါတယ်တဲ့ကော်မရှင်အနေနဲ့ထိုက်တင့်တဲ့လုပ်ပိုင်ခွင့်အာဏာတွေရရှိမှမှလပေးလက်ယုံမှုတွေကိုတဲ့ထိရောက်စွာအရေးယူဆောင်ရွက်နိုင်ပြီဖြစ်တယ်တဲ့အဟံအသားဖြစ်နေတဲ့ပြဋ္ဌာန်းချက်တွေကိုလည်းတဲ့ပြင်ဆင်ရလိုအပ်ပါတယ်ဆိုပြီးတော့စံတော်ချင်းကတုံ့သက်ပါတယ်ဆိုတော့ဖော်ပြပေးထားပါတယ်ဒါတော့အဂရိလိုက်စားမှုတက်ဖြတ်ရေးဥပဒေနဲ့ပတ်သက်ပြီးတော့အရင်တမနာဟောဦးသိန်းစိန်ဆိုကလက်ထက်မှာလည်းကဒီကော်မရှင်ဒီဥပဒေကိုပြဋ္ဌာန်းပြီးတော့ကော်မရှင်ဖွဲ့စည်းပေးခဲ့တယ်ဗောနော်ဒီဘက်အစိုးရတက်တန်းကိုရောက်လာတဲ့အခါမှာဒီကော်မရှင်ရဲ့လုတ်ကင်ဆောင်ရွက်မှုတွေကတိုင်းစားတွေကိုလက်သက်ခံတဲ့အဆင့်သားဖြစ်နေပြီးတော့ဒီအဂရိလိုက်စားမှုနဲ့ပတ်သက်တဲ့ဥစ္စာကိုထိထိရောက်ရောက်မလုဆောင်နိုင်တဲ့အနေအထားမျိုးတွေရှိတယ်ဥပဒေရဲ့အားနည်းချက်တွေဘယ်လောက်ထိရှိနေတယ်လဲဆိုတဲ့ဥစ္စာကိုဒီအိဒါအဘော်ကနေတော့ထောက်ပြထားတာပါဟုတ်ကဲ့ကိုညီမတော့ဗောနော်ဒီသတင်းနေထဲอ่ะဗော Daily 11သတင်းစာတွေကသတင်းတစ်ပုဒ်ကိုဖတ်ပြချက်มาတယ်ဟုတ်ကဲ့ပါ
အဲ့ဒါပေါ့နော်ဒီတာဝန်မျိုးနယ်မှာတူဦးစီးမှုဇွဲကြွချတည်ဆုံးခဲ့တဲ့ဖြစ်စဉ်အားတင်မှုတည်ခင်မှာလူတက်မှုပုံမှတ်သူပြောင်းလဲအမှုဖွဲ့ဆိုတဲ့တင်ပြဖြစ်ပါတယ်။တာဝန်မျိုးနယ်အထွေထွေအုပ်ချုပ်ရေးမှုယုံမှာတူဦးစီးမှုတူဇွဲကြွချတည်ဆုံးခဲ့တဲ့ဖြစ်စဉ်ကိုရခိုင်ကအမှုဖွင့်ထားခဲ့တဲ့တင်မှုတည်ခင်မှာလူတက်မှုပုံမှတ်သူပြောင်းလဲကအမှုဖွင့်ထားပြီးဖြစ်ကြောင်းဇူလိုင်လ9ရက်ကတာဝန်မျိုးမှာရဲစခန်းကနေပြောကြားလိုက်တာပါ။အရင်ကတင်မှုတည်ခင်နဲ့အမှုဖွင့်ထားတာဖြစ်ပါတယ်။အခုကမှုခင်းဆရာဝန်ကြီးတွေရဲ့တင်ပြချက်နဲ့လူတက်မှုကိုပြောင်းလဲပြီးအမှုဖွင့်ခဲ့တာဖြစ်ပါတယ်။ဇူလိုင်လ3ရက်နေ့ပိုင်းကပုံမှန်ပြောင်းလိုက်တာပါ။ကျူးလွန်သူကိုဖမ်းဆီးရမိဖို့အတွက်ဆက်လက်ဆောင်ရွက်မှုတွေပြုလုပ်နေပါတယ်လို့တာဝန်မြို့နယ်ရဲစခန်းမှာရဲအရာရှိတအူးကဇူလိုင်လ9ရက်နေ့ကပြောကြားလိုက်တာပါ။တည်ဆုံးသူရဲ့အလောင်းကိုစစ်ဆေးရမှာတဲ့ခေါင်းလယ်ပင်းနဲ့ bike တွေမှာဖူးရောင်ပုံမဲ့တံရများရရှိကြရကိုတွေ့ရပြီးတော့တဲ့လယ်ပင်းမှာတဲ့ကျိုးတံရများတွေ့ရှိခဲ့ကြတဲ့တည်ဆုံးရတဲ့အဓိကအကြောင်းရင်းကလယ်ပင်းဖိအားကြောင့်လို့မှုခင်းဆရာဝန်ကြီးရဲ့အဲ့ပြန်ကြားထားတဲ့အကြောင်းအရာသိရတာဖြစ်ပါတယ်တဲ့ဇွဲကျွတ်ချတည်ဆုံးခဲ့တဲ့ဒူဦးစီးမှုကတဲ့အဲ့ဒီရုံရဲ့အနောက်ပတ်အဆောင်မှာရှိတဲ့အဆောင်မှာနေထိုင်သူဖြစ်ပြီးတော့တဲ့ရုံဝင်တန်းတွေနဲ့လည်းအဆင်ပြေသူတဦးဖြစ်တယ်လို့တဲ့အခင်းဖြစ်တဲ့နေနဲ့၈နှစ်ခန့်အထိကိုရုံဝင်တန်းတွေနဲ့ဖုံးဆက်တွေရရှိခဲ့တယ်လို့ဖော်ပြထားပါတယ်အဲ့ဒီရုံကိုပြောင်းရွှေ့တောင်းဝန်ထမ်းဆောင်နေတာမှာတဲ့နှစ်နှစ်ကျော်ခန့်ရှိပြီဖြစ်ပြီးတော့တဲ့အခင်းဖြစ်တဲ့နေနဲ့၈နှစ်မှာရုံကိုရောက်ရှိလာခြင်းမရှိလို့ပေါ့ဝင်တန်းတွေကတဲ့သူနေထိုင်ရဲ့ရုံနောက်ဘက်ကအဆောင်ကိုတွားရောက်ကြည့်ရှုရမှာတဲ့အိတ်ခမ်းပေါက်ဝမှာအိတ်ခမ်းပေါက်ဝထုတ်တန်းမှာပစိုးအားအသုံးပြုပြီးတော့ဇွဲကျုချတည်ဆုံးနေအောင်တွေ့ရှိခဲ့ရတာဖြစ်ပါတယ်ဒီလိုဇွဲကျုချတည်ဆုံးခဲ့တဲ့တာဝန်မြို့နယ်တဲ့အုပ်ချုပ်ရေးမှူးရုံးမှဒူဦးစီးမှုကတဲ့ရန်ကုန်ပြည်ပြည်ဆိုင်ရာလေဆိပ်မှာတနက်နဲ့လှုပ်ကြံခံခဲ့ရတဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီရဲ့တရားလွှတ်တော်ရှေ့နေဦးကိုနီလှုပ်ကြံခံရတဲ့အမှုမှာတဲ့ပူးပေါင်းပါဝင်သူလို့ဆွဆွဲခံရတဲ့ဇေယျဖြိုးဝါဖမ်းဆီးရမှာပါဝင်သူတဦးဖြစ်တယ်လို့လူမှုကွန်ရက်စာမျက်နှာမှာပြန့်နှံ့ခဲ့ပါတယ်ဟုတ်ကဲ့ပါဒါတော့ဒီတရင်ကတော့ပြီးခဲ့တဲ့ကျွန်တော်တို့လာပိုက်တော်ကြာလောက်ကနေပြီးတော့ကျွန်တော်တို့ဇွဲချိုးချတည်ခဲ့တဲ့အမှုကိစ္စတခုကိုတင်မှုတည်ခင်းအနေနဲ့ပြန်လည်ဖွင့်လိုက်တဲ့တရင်ပေါ့နော်ဒီလူကကျွန်တော်တို့ဒီဆောင်းကဒီတရင်ထဲမှာပါခဲ့တယ်လို့ပေါ့နော်ဒီဥကုဏီကိစ္စနဲ့ပတ်သက်ပြီးတော့ပါဝင်ဆက်ဆက်နေတဲ့အနေထားမျိုးတွေရှိတယ်ဆိုတော့လူမှုကွန်ရက်စာမျက်နှာတွေပေါ်မှာပြန်လာခဲ့တယ်ပေါ့နော်အဲ့ဒီမှာဒီဇွဲချိုးချတည်တဲ့သူတယောက်ရဲ့ခန္ဓာကိုယ်မှာဖူးရောင်ကိုင်းနေတဲ့ဒဏ်ရာတွေရတယ်ဆိုတာကလည်းကျွန်တော်တို့စိတ်ဝင်စားစရာကောင်းတဲ့ဖူးခင်းအကြောင်းအရာတခုဖြစ်ပါတယ်အလားတူဒီတရင်ဆောင်မှာဖော်ပြပေးထားတာပေါ့နောက်ထပ်ကျွန်တော်ကတော့သတင်းတစ်ပုဒ်ကိုကျွန်တော်ဆက်ပြီးတော့ပြောပြပေးချင်ပါတယ်ဒါတော့ 7 day daily သတင်းစာမှာဖော်ပြပေးထားတဲ့သတင်းလေးတစ်ပုဒ်ပါသတင်းကောင်းစဉ်ကတော့ကျွန်တော်တို့ဒီမှုခင်းတစ်ခုပါပဲဗောနော်ပြည်လမ်းမှာတဲ့မိသားစုတစုကိုတဲ့အုပ်စုဖွဲ့လူရက်ခဲ့သူတွေကိုတဲ့ဖမ်းပြီးတဲ့ဆိုတဲ့သတင်းပါကျွန်တော်ပြောပြပေးပါမယ်လမ်းမပေါ်မှာတဲ့မိသားစုတစုကိုတဲ့ချင်းချောက်လူရက်ခဲ့တဲ့တပြားအဖွဲ့ကိုတဲ့2 လခန့်အကြာမှာတဲ့ဖမ်းပြီးခဲ့ပြီးတော့သူတို့ကျူးလွန်ခဲ့တဲ့အခြားလူရက်မှု30ခန့်လည်းတဲ့ဖော်ထုတ်နိုင်ငံကြောင်းနဲ့တရင်ရရှိပါတယ်ဆိုပြီးတော့ဒီတရင်စာမှာဖော်ပြပေးထားပါတယ်ရွှေပြည်သားမြို့နယ်တဲ့လှော်ကားနယ်မြေရဲစခန်းကတဲ့အခြားလူရက်မှုတွေနဲ့ဖမ်းဆီးထားတဲ့သူတဲ့တက်ထွေးခေါ်ပေါ့နော်တိုင်မောင်းကိုတဲ့စစ်ဆေးရမှာပြည်လမ်းမပေါ်မှာရှိတဲ့မတော်ရင်တစည်းပေါ်ကနေပြီးတော့ဖုံးလက်ဝဲရတနာနေတဲ့ငွေသားစုစုပေါင်းကျပ်43သိန်းကျော်ဘူးတဲ့တရားလူရက်ခဲ့မှုစတင်ပေါ်ပေါက်ခဲ့ကြောင်းနဲ့ရောင်တိုင်းရဲတပ်ဖွဲ့ရုံကနေတော့ရဲရရှိတူကပြောတာပါဒီမှာဖော်ပြပေးထားတာကတော့ပြည်လမ်းမပေါ်မှာတဲ့ဓားတိုက်လူရဲမှုများတဲ့အနေနဲ့တဲ့ဇွန်လ6ရက်နေ့နဲ့တဲ့တနာယူခွဲမှာတဲ့မင်းမင်းခေါ်အောင်မျိုးမင်းနဲ့ကျော်စွာမင်းခေါ်ကောင်းဆန်တို့နှစ်ဦးတဲ့လူရဲမှုကျူးလွန်ခဲ့ကြောင်းနဲ့အုံပြုခဲ့တဲ့မော်တော်ယာဉ်နဲ့အတူတဲ့ဘရင်တော်တရားအနီးမှာတဲ့နည်းနည်း3နာရီမှာပေါ့နော်မွေးနီခေါ်တဲ့တူရင်ထောထက်နိုင်ဝင်းတို့နဲ့တဲ့ဝေရန်လင်းတို့ကိုတဲ့လှိုင်းသာယာမြို့နယ်မှာလည်း၎င်းနဲ့ဖမ်းမိတယ်ဆိုတော့ဒီတဲ့ရင်းစာမှာဖော်ပြပေးထားပါတယ်ဒီမှာဆက်ပြီးတော့ဖော်ပြပေးခဲ့တာကတော့ဖမ်းမိခဲ့တဲ့ဓမြလူရဲသူတဲ့ရှစ်ဦးကိုလည်းဆက်လက်စစ်ဆေးရမှာတော့2016ခုနှစ်ရဲ့ဒီဇင်ဘာလကတဲ့ရှစ်ပြည်သားမြို့နယ်မှာတကြေ2019ခုနှစ်ရဲ့ဖေဖော်ဝါရီကနေပြီးတော့ဂျွန်လာဇန်အထိလှိုင်းသာယာရှစ်ပြည်သားနဲ့ဒဂုံမြို့တစ်စိတ်ကမ်းမြို့နယ်တွေမှာတဲ့လူရဲမှု30ခန့်ကိုတဲ့ကရီနာငားရင်တဲ့ဒါလက်နက်များအသုံးပြုကတဲ့အုပ်စုဖွဲ့ပြီးတော့လူရဲမှုတွေပေါ်ပေါက်ခဲ့ကြောင်းနဲ့၎င်းကဆိုတဲ့ဆိုတော့ဖော်ပြပေးထားပါတယ်ဒီမှာအဆုံးမှာတော့ဗာရေးထားလဲဆိုတော့ဓမြလူရက်သူတွေကတဲ့ငွေကျပ်၄သိန်းခွဲပါတယ်တဲ့ဆလင်းဘတ်အိတ်အပါဝင်းတဲ့စိန်ငကက်တရံဖန်စီဆွဲကျိုးတကုံးပေါ့နော်ကြောက်လက်စုတ်ခွင်းတကွင်းရှောင်းမီဟန်ဆက်တဲ့ iPhone 7တလုံးနဲ့ပလက်တီနမ်ဆွဲကျိုးတကုံးတို့ကိုလည်းလူရက်ခဲ့ပြီးတော့မမေဖြိုးတက်ထံကနေပြီးတော့ဖန်စီဆွဲကျိုးနဲ့တဲ့ရွှေလက်စုတ်တကွင်း Samsung ဖုန်းအမျိုးအစားဖုန်းတလုံးခရဲရောင်ဆလင်းဘတ်တလုံးနဲ့တဲ့ငွေကျပ်9000စုစုပေါင်းကျပ်43သိန်းကျော်တန်ဖိုးရှိတဲ့ငွေနဲ့ပစ္စည်းတွေကိုလူရက်ခဲ့ခြင်းဖြစ်ပါတယ်ဆိုတော့ဖော်ပြပေးခဲ့ပါတယ်ဒါတော့ပြီးကျွန်တော်တို့တော်လေးကြာပါပြီပေါ့နော်အဲ့ဒီမှာကျွန်တော်တို့ပြည်လမ်းမှာအုပ်စုဖွဲ့ပြီးတော့လူရက်တဲ့သူတွေကိုပေါ့နော်ဒီအမှုတမှုကိုစစ်ဆေးရင်းနဲ့ကွင်းဆက်အနေနဲ့ဆက်ဆက်ပြီးတော့ဖမ်းမိတဲ့အမှုပေါ့ကျွန်တော်တို့ဒီမှာရေးထားတာဆိုရင်30ခန်းလောက်ရှိတဲ့အနေထားမျိုးရှိပါတယ်အဲ့ဒါကိုဒီမှာ7 day တရေစာကနေတော့ဖော်ပြပေးထားတာပါဟုတ်ညီမတော်ပေါ့နော်ဒီနောက်ဆုံးသတင်းတစ်ပုဒ်နေနဲ့ဆက်တော့ချိန်လေးကသတင်းတစ်ပုဒ်ကိုဖတ်ပြချင်ပါတယ်ရှင့်
အဲ့ဒါကပေါ့နော်အခုလက်တလောဖြစ်နေတဲ့ကိစ္စရက်ကလေးပေါ့ထိုင်းနိုင်ငံမှာမြန်မာရွှေပြောင်းလုံသားတဲ့3000 4000ကျော်ပြန်ဝင်လာပြည်တွင်းတိုင်းအလုပ်လုပ်ကင်လူသူများအတွက်ဆောင်ရွက်ပေးသွားမည်ဆိုတဲ့သတင်းပဲဖြစ်ပါတယ်ထိုင်းနိုင်ငံမှာတဲ့ပြဋ္ဌာန်းလိုက်တဲ့အလုပ်သမားဥပဒေအသစ်ကြောင့်တဲ့မြန်မာရွှေပြောင်းလုံသား3000 4000ကျော်မြန်မာထိုင်းနယ်စပ်မှာတစ်ဆင့်မြန်မာနိုင်ငံအတွင်းကိုပြန်လည်ဝင်ရောက်ခဲ့ပြီးတော့တဲ့နိုင်ငံအတွင်းမှာအလုပ်လုပ်ကင်လူသူများအတွက်အလုပ်ကင်ရရှိစေရန်ဆောင်ရွက်သွားမှာဖြစ်တယ်လို့အလုပ်သမားလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝင်ကြီးဌာနပြည်ထောင်စုဝန်ကြီးဦးသိန်းစွေကပြောဆိုလိုက်တာပါဇူလိုင်5ရက်မိုးလက်တနာရီမှာတဲ့နေပြည်တော်မှာရှိတဲ့အလုံသမားလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝင်ကြီးဌာနမှာပြုလုပ်ခဲ့တဲ့မြန်မာရွှေပြောင်းလုံသားများနဲ့ပတ်သက်တဲ့သတင်းစာရှင်းလင်းပွဲမှာပြောခဲ့တာဖြစ်ပါတယ်။အခုပြန်လာကြတဲ့သူတွေထဲမှာတဲ့အထောက်ထားလုပ်ဖို့အတွက်ပြန်လာကြတဲ့သူတွေလည်းရှိတယ်။ပြန်လာတဲ့သူတွေထဲကဒီနိုင်ငံမှာအလုပ်လုပ်ချင်တယ်ဆိုရင်တော့အလုပ်ကင်ခွင့်လန်းတွေရရှိအောင်ကျွန်တော်တို့အနေနဲ့ဖော်ဆောင်ပေးသွားမယ်။ဒီအတွက်ပြည်ထောင်စုအစိုးရအဖွဲ့တိုင်းဒေသကြီးပြည်နယ်အစိုးရအဖွဲ့များနဲ့ပုဂ္ဂလိကပူးပေါင်းပြီးအလုပ်ကင်ရရှိရေးလုံဆောင်ပေးဖို့စီစဉ်ဆောင်ရွက်နေတယ်လို့ဦးသိန်းစွေကပြောဆိုလိုက်ပါတယ်။ထိုင်းနိုင်ငံမှာတဲ့အလုပ်သမားဥပဒေအစ်ကိုဇွန်22ရက်ကထုတ်ပြန်ခဲ့ပြီးတဲ့နောက်မှာတော့တရားမဝင်ရွှေ့ပြောင်းလုပ်သားတွေကိုဖမ်းဆီးခဲ့တာဖြစ်ပါတယ်။လက်ရှိမှာတဲ့အဲ့ဒီဥပဒေဟာပုံမှန်၄ခုကိုရခိုင်ကရက်ပေါင်း120ဆိုင်ငံထားရမှ6လအထိဆိုင်ငံဖို့အတွက်တဲ့ဇူလိုင်4ရက်မှာထိုင်းနိုင်ငံအစိုးရကထုတ်ပြန်ကြေညာလိုက်တာပါ။ဟုတ်ပါတော့ဒါတော့အခုလက်ရှိကျွန်တော်မြန်မာနိုင်ငံကိုထိုင်းမှာတွားပြီးတော့အလုပ်လုပ်နေတဲ့သူတွေဘုန်းတော်ဖန်စီထိန်းသိမ်းခံနေရတဲ့ပတ်သက်ပြီးတော့ဒီမြန်မာဘက်ကိုပြန်လာတဲ့လူဦးရေအရတနည်းနဲ့တနည်းပုံများလာတဲ့အနေထားမျိုးတွေရှိပါတယ်ဒီအကြောင်းအရာတွေပတ်သက်ပြီးတော့ဝန်ကြီးဌာနအနေနဲ့ဘယ်လိုလဲလှုပ်ဆောင်ဆောင်ရွက်ပေးမလဲဆိုတဲ့ဥစ္စာလဲစိတ်ဝင်စားဖို့ကောင်းပါတယ်ကျွန်တော်ကတော့နောက်ထပ်ဒီစီဇန်ရဲ့နောက်ဆုံးတစ်ခုဖြစ်တဲ့ကာတွန်းတုတ်ကွက်ကိုကျွန်တော်မြန်မာတိုင်းနေစဉ်သတင်းစာကကာတွန်းလေးတုတ်ကွက်ကိုကျွန်တော်ရွေးချယ်ပေးချင်ပါတယ်ဒါကတော့ဒီသတင်းစာရဲ့စာမျက်နှာလေးမှာဖော်ပြပေးထားတာပါဒီမှာလူတွေအများကြီးရှိတယ်ဗျလူတွေအများကြီးရှိတဲ့အချိန်မှာခုဘကဘာပြောလဲဆိုတော့ကဲကဲတဲ့အဖွဲ့အစည်းဖွဲ့ဖို့လဲဆွေးနွေးတိုင်ပင်ကြတာဗောတဲ့အဖွဲ့ဝင်တွေအနေနဲ့တဲ့ဘာဖြစ်ချင်ကြလဲဆိုတာလဲတင်ပြကြပါဆိုတော့ပြောတယ်အဲ့ဒီအချိန်မှာအဖွဲ့ဝင်တွေကဘာတင်ပြလဲဆိုတော့ဥက္ကဋ္ဌဖြစ်ချင်ပါတယ်လို့ပြန်ပြီးတော့တင်ပြတယ်ဗျဒါတော့လက်ရှိကျွန်တော်တို့မြန်မာနိုင်ငံမှာတခိတခါတော့ကျွန်တော်တို့ဥက္ကဋ္ဌကြီးတယောက်ကနေပြီးတော့ကြီးအုပ်ချုပ်ခဲ့တဲ့စနစ်ကနေပြီးတော့အခုဒီချိန်ထိဗောနော်ဥက္ကဋ္ဌယောဂါဗောနော်ဥက္ကဋ္ဌယောဂါကြီးနေတာဗောအဖွဲ့အစည်းတစ်ခုလုပ်ပြီးဆိုရင်ဥက္ကဋ္ဌဖြစ်မှာအဆင်ပြေမဲ့ဆိုတဲ့ပုံစံမျိုးဖြစ်နေတဲ့အနေအထားမျိုးကိုကာတော့ဆရာကနေပြီးတော့တရုပ်ဖော်ထားတာပါဟုတ်ကဲ့ပါဒီကာတွန်လေးနဲ့ပဲကျွန်တော်တို့ရဲ့အစီအစဉ်ကိုရနာခွင့်ပြုပါခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်